ချမောက်ရှံကုန်မီဒီယာကနေတင်ဆက်ပေးမယ့်သတင်းကတော့ရှံကုန်မြို့ရဲ့စီမံကိန်းဆိုင်ရာစွမ်းဆောင်ရည်မြင့်တဲ့မူတည်တဲ့ဖွင့်လှစ်တဲ့သတင်းဖြစ်ပါတယ်။ရှံကုန်မြို့ရဲ့စီမံသားရေးကော်မတီရဲ့ကြီးကြပ်မှုဖြင့်မြို့ပြစီမံကိန်းဌာနမှတာဝန်ယူဖွင့်လှစ်တဲ့မြို့ပြစီမံကိန်းဆိုင်ရာစွမ်းဆောင်ရည်မြင့်တဲ့မူတည်တဲ့ဖွင့်ပွဲအခမ်းအနားကိုစွန့်လွှဲလာလျက်နဲ့ကိုနိုင်မင်
Mangi Pinyashin, Samni Nagan, Kulong Takatu, Kundusa Pamoka, Dr. Jola. Tasaya Tana Mumyane, Tenana Tenetumia Tail Jabare. Sheuza, Committee Wima, Tenapu Maska Biazabare. Edina, Mubiasi Mangi Pinyashin, Dr. Jolaga, Mubiasaya, Lila Sande Kemumia. မြို့ပြစီမံကိန်းဌာနဖွဲ့စည်းပြီးမဟာယံကုန်မြို့ပြဖွံ့ဖြိုးရေးမဟာဗျူဟာစီမံကိန်းများအင်အားစီမံကိန်းများမြို့သိစီမံကိန်းများအစ်ဆဲဆောင်ရဲခင်မှုများအရှင်လင်းဆွေးနွေးပြီးရှမ်းကုန်းမြို့ရဲ့မြို့ပြလိုအပ်ချက်များမြို့ပြစီမံကိန်းဒေသဆိုင်ရာစီမံကိန်းနဲ့မြို့ပြပုံစံရေးဆွဲခြင်းဆိုင်ရာအခြေခံသဘောတရားများအားဆွေးနွေးပူးခြားပါသည်အစောပိုင်းတနင်္ဂနွေနေ့တနင်္လာ31ရက်ကြာပြီးတနင်္ဂနွေလရှေ့တရဘကူပတ်ပါတယံငါကူကိုမြို့ပြပညာရှင်များပညာရေးဆိုင်ရာပေါ်မောက်ခများမှလေ့ကျင့်သင်ကြားပေးတော်မှာဖြစ်ကြောင်းသိရပါသည်ဒီတရင်ကိုတော့ဒီမောင်ကပြပူထားပေးဖြစ်ပါရဲ့ရှင်